အဲ့လိုတော့မရှိဘူးအေးအမတော့လေဘာဖြစ်လို့ဆိုတော့ဒီရုပ်ရှင်မြိုင်းရရင်တောင်မှလေစိတ်ကအေးရက်လေအဲ့လိုပဲ3လ4လဟိုင်းတော့အိမ်မှာဘာလို့မှမသိဘူးတက်လားအေးအဲ့လိုမျိုးရှူတင်ရှိရဆိုကိုလူတွေနဲ့လေတွေ့အနှစ်ပညာကြီးကိုမှမအားလုံးတွေ့ပျော်နေတာပေါ့နော်သူတို့အေးဟာကြိုက်လို့နေမှာပေါ့နော်ပြောရမယ်ဆိုရင်လေကိုနဲ့လည်းလိုက်နေလားလည်းမသိဘူးတက်လားအေးဘာလဲအကကြိုင်တော့လှုပ်လှုပ်တာပေါ့ယူပြီဆိုတော့လှုပ်လှုပ်တော့လားအဲ့တော့လို့အကွက်ပြန်လာလို့ကျင်တာပေါ့နော်ဒါမှမပေးတော့မယူပါဘူးအဲ့တော့နေပါစေတော့ကိုလည်းကိုရင်ထဲမှာအကယ်ဒမီလေးရထားရဆိုရင်အတိလေးနဲ့ပဲရိုက်နေတာပေါ့နော်အော်အဲ့ဒါတော့လေဟိုပရိသတ်လက်ခံနေလို့ပေါ့နော်အဓိကတော့ပရိသတ်ကကိုကိုချစ်တယ်ပရိသတ်ကကိုကိုအားပေးတယ်အခုချိန်ထိလည်းပရိသတ်တွေကကိုကိုလက်ခံနေတဲ့အတွက်ကြောင့်မလို့အမဒီအနုပညာလောကမှာအခုချိန်ထိရပ်တည်နေတာပေါ့နော်အဓိကတော့မတို့ချစ်တဲ့ပရိသတ်တွေနဲ့ဒီပြည်သူတွေပေါ့နော်အဲ့လိုတော့မရှိဘူး။အေး၊အမတော့လေဘာဖြစ်လို့ဆိုတော့ဒီရုပ်ရှင်မြိုင်းရရင်တောင်မှလေစိတ်ကအေးရက်လေအဲ့လိုပဲ3လ4လဟိုင်းတောင်အိမ်မှာဘာလို့မှမသိဘူးတက်လား။အေးအဲ့လိုမျိုးရှူတင်ရှိရဆိုကိုလူတွေနဲ့လေတွေ့အနှစ်ပညာကြီးကိုမှမအားလုံးနဲ့တွေ့ပျော်နေတာပေါ့နော်။အေးအဲ့လိုမျိုးတစ်ခါကျတော့လေဟိုဒီလောက်ကလေလေပင်မနဲ့စိတ်ပင်မလူပင်မနဲ့ဒါပေမဲ့အဲ့လိုကိုအနှစ်ပညာကြီးကိုမှနဲ့ဖြတ်တန်းနေရတဲ့ခီးလေးတစ်ခုဆိုတော့လေပင်မမှမသိဘူးအဲအဲ့လိုမျိုးလေးပေါ့တို့ပြန်လုပ်နေရပျော်နေတာပေါ့နော်ပင်မန်းလည်းပင်မန်းတာလည်းမသိတော့ဘူးအဲ့လိုမျိုးသူတို့အဲ့ဟာကြိုက်လို့နေမှာပေါ့နော်ပြောရမယ်ဆိုရင်လေကိုနဲ့လည်းလိုက်နေလားလည်းမသိဘူးလားအဲ့လိုမျိုးဟိုပေါ့ဘယ်လိုလဲဆိုတော့ဇက်ကားတကားမှာကိုလုံနိုင်နေအတိုင်းတာဒီပေါ့နော်အနုပညာပေးဆက်တဲ့ဒရိုက်တာလည်းသူလိုချင်တဲ့အတိုင်းတာကိုသူလုတ်ခိုင်းနေဆိုတော့နှစ်ခုပေါင်းဆက်လိုက်တော့ရာခိုင်နှုန်းပြေသွားတော့လေအဲ့လိုဇက်ကားလေးအောင်မြင်တယ်ကိုသေယောဆောင်လေးကလည်းအဲ့လိုထွန်းထွန်းပေါက်ပေါက်လေးဖြစ်သွားတာပေါ့နော်အမှန်တော့ယူတာပရိသတ်တွေကလည်းကြိုက်ဒရိုက်တာလည်းကြိုက်တော့အဲ့လိုတော့လည်းမရှိပါဘူးဟုတ်တယ်ဇက်လန်းပေါ်မှာမူတည်ပြီးတော့အမတို့ကဟိုလက်ခံရတာပေါ့နော်အဲ့အဲ့လိုမျိုးအဲ့လိုပေါ့ဒါပေမဲ့ဇက်ကားပေါ်မှာယူတာလည်းမျိုးစုံရှိတာလေဟိုတခြားရလို့ရှိရင်စိတ်ဟိုတိတ်မနှံ့တာလေးတွေတခြားတော့တွက်ခေါင်းယူတာလေးတွေတခြားလမ်းဘေးမှာယူတဲ့ယူကလည်းမျိုးစုံရှိတယ်ကာရက်တာဘောင်းစုံရှိတယ်အယူမျိုးစုံရှိအဲ့ပုံမှာအမတို့ကဘယ်လိုယူတာလဲသားသမီးရှိတာလားအဲသားသမီးမရှိဘူးလား तू ကကြောရိုးကဘယ်လိုကနေစပြီးတော့ဖြစ်တည်လားလဲအဲ့ဒါလေးတွေမူတည်လို့အဲ့ပုံမှာအမတို့ကဇက်ကောင်တေယုတ်ဆောင်ပေါ်ရတာပေါ့နော်အဲ့ပုံအဲ့ကကကြာနေတော့လှုပ်လှုပ်တာပေါ့ယူပြီဆိုတော့လှုပ်လှုပ်တော့လားဟုတ်တယ်အဲ့ဒါကကြာတော့လေမင်းသားအစ်စ်ကလေးတွေအဲ့လိုရိုက်ပြီဆိုလို့ရှိရင်ဟိုသားမီးဇက်ကလေးတွေပါတယ်နောက်တော့မိသားစုဖရိန်လေးတွေလေအဲ့လိုလေးပါတဲ့ခါကျတော့တို့ကအခုအမတို့လိုကကျတော့အမေနေရာကိုရောက်နေတဲ့အတွက်ကြောင့်မလို့အမတို့လိုအဲ့လိုပေါ့တန်းဟိုနေဖြစ်တဲ့အမေတွေကိုတို့ငှားပြီးတော့ရိုက်တဲ့ခါကျတော့မင်းသားအစ်စ်တွေဆိုကိုယ်ရအမြဲရိုက်ရိုက်ပြီးရိုက်ရိုက်နေရတာပေါ့နော်အစ်စ်ကလေးဆိုအမေဆက်ကားလေးရိုက်မယ်သားမီးညောဆက်ကားလေးဟဲ့ဘယ်လိုလဲဆိုမင်းသားအစ်စ်ကလေးအဲမင်းသားတွေအဲ့လိုမျိုးပေါ့အမြဲတမ်းစုံစုံနေရတာပေါ့နော်အစ်စ်တွေနဲ့အဲ့လိုတော့လေဟိုအခုချိန်ထိပေါ့နော်အမတွဲကုတ်ဦးတဲ့နမကြီးမင်းသားကြီးလည်းရှိတယ်အခုချိန်ဒီကာလာတော့မပြောင်းပါဘူးတွေ့ရင်တော့လေအဲ့နှုတ်ဆက်ကြပါညာဖော်ဖော်ရင်အမှုပညာဒီကောင်မအကုန်လုံးကတော့ရောက်တဲ့နေရာမှာတွေ့တဲ့နေရာမှာတော့အကုန်လုံးပေါ်ရည်တော့ချစ်ချစ်ခင်ခင်နဲ့တော့ရှိကြတယ်အခုချိန်ထိပေါ့နော်အဲ့လိုပေါ့လူအကွက်ပြန်လာလို့ကျင်တာပေါ့နော်ဒါမှမပေးတော့မယူပါဘူးအဲ့တော့နေပါစေတော့ကိုလည်းကိုရင်ထဲမှာအကယ်ဒမီလေးရထားရဆိုရင်အတိလေးနဲ့ပဲရိုက်နေတာပေါ့နော်ဟောပရိသတ်ကြီးကိုလည်းဘာပဲပြောနော်အခုဆိုလို့ရှိရင်25ရက်ဆိုခရစ်စမတ်ရောက်ပြီပေါ့နော်အဲ့တော့ဘာပဲပြောချမ်းချမ်းမှချမ်းသာသာနဲ့စီးပွားရေးလည်းတိုးတက်ပြီးအောင်မြင်ပါစေလို့နောက်တော့ပရိသတ်ကြီးအထူးပြောချင်တာမဆုမို့အမှုပညာလောကမှာရက်တည်နေသည့်အမြဲတမ်းအားပေးပါအောင်လို့ပြောချင်ပါတယ်ရှင်